အစိလက်တာတွေကိုကြက်စီအောင်လို့ပဲကိုရိုင်းရေးတဲ့အောင်လူရည်ဒီပြည့်ရမှာပြင်ဆင်ထားမယ်အချက်လေးချက်ကိုမျှဝေပေးသွားမှာဖြစ်ပါတယ်ကျောင်းကျောင်းသားတွေအနေနဲ့ဆရာမကအစိလက်တာတွေရေးခိုင်းပြီဆိုရင်ဘယ်လိုရေးရမလဲဆိုတဲ့အခက်အခဲကိုကြုံတွေ့ရပါလေရေးရမယ်ရေးပုံရေးနည်းလည်းမသိဘူးဘယ်ကနေစရမလဲဆိုတာလည်းမသိဘူးသင်စာပုဒ်စာတွေကိုအများကြီးကြက်ကြရတယ်အကျော်မလို့ပဲဖက်အချိန်လေးကုန်ကြရတယ်သင်လည်းသင်မှန်းကြရတယ်ဟောဒီလိုအခက်အခဲတွေမကြုံရအောင်လူရည်ဒီပြည့်ရမှာပြင်ဆင်ထားရမယ်အချက်လေးချက်ကိုဒီဗီဒီယိုမှာမျှဝေပေးသွားမှာဖြစ်ပါတယ်ဒီအချက်တွေမပြောခင်ဘာလို့အစိလက်တာတွေမရေးတတ်ကြရလဲအဲ့ဒါကတော့ဝါကြတွေဘယ်လိုတိဆောက်ရမလဲဆိုတာကိုမသိလို့ပါဝါကြတွေတိဆောက်ပြဖို့ဆိုရင် carrot speech တွေနားလည်ရမယ်အဲ့မှာရှိတဲ့စကားလုံးတွေဘယ်နှမှာထားရမလဲဆိုတာကိုနားလည်ရမှာဖြစ်ပါတယ်နံပါတ်1အချက်နဲ့ English grammar ကိုလေ့လာဖြစ်ပါတယ်နံပါတ်2အချက်ကတော့အကုန်လုံးနားလည်ရင်တောင်မှစကားလုံးမသိရင်ဘာမှရေးလို့ရမှာမဟုတ်ပါဘူးဒါကြောင့် vocabulary ကြွယ်ဝအောင်လုပ်ရပါမယ် vocabulary တွေကိုဘယ်လိုကြွယ်ဝအောင်လုပ်မလဲဆိုရင် reading ဆိုတဲ့စာဖတ်ခြင်းအပိုင်းအားဖြင့်ကြွယ်ဝအောင်လေ့ကျင့်ရမှာဖြစ်ပါတယ်ဝါကဗရာဒီတွေကိုဒီတိုင်းတစ်လုံးချင်းစီလုံးောက်ချက်တာကခဏလေးနဲ့မေ့တတ်ပါတယ်။စာပိုက်လေးတွေစာကြောင်းလေးတွေနဲ့တွဲပြီးတော့မှတ်တယ်ဆိုရင်အမြဲတမ်းကြာစီဆုံးမြင့်စွာမှတ်မိပါတယ်။ဒါကြောင့်ရေဒီယိုနဲ့တစင်းဖာကဗရာဒီကိုလေ့လာဖို့အကြံပြုတိုက်တွန်းပါတယ်။နံပါတ်3အချက်ကတော့ stack small ဆိုတဲ့အတိုင်းဝါကျတိတိလေးတူတူလေးတွေကနေစပြီးတော့လေ့ကျင့်မှာဒါပေမဲ့အခုလေ့ကျင့်လိုက်ရထားလိုက်တော့မရပါဘူးပုံမှန်လေ့ကျင့်ရမှာဖြစ်ပါတယ်နံပါတ်၄အချက်ကတော့မိမိရေးသားထားတဲ့စာလေးတွေကိုဆရာဆရာမစီမှာတွားပြီးတော့မှန်လားမှားလားဆိုတဲ့အခါကိုအကြံပြုချက်တွေရယူဖို့တိုက်တွန်းပါတယ် Unit English Training နေပြီးတော့မှအစိလက်တာအတွက်ကိုပဲ2024 March လမှာဖွင့်လှစ်တဲ့သင်တန်း၃မျိုးရှိပါတယ်ပထမသင်တန်းကတော့ Basic English Grammar သင်တန်းဖြစ်ပါတယ်ဒီသင်တန်းမှာ Parallel Speech တွေကိုအကြောင်းကိုပြောပြပေးမယ် Sentence Structure တွေအကြောင်းကိုသင်ကြားပို့ချပေးမှာဖြစ်ပါတယ်နောက်သင်တန်းတစ်ခုကတော့ English Reading နဲ့ Vocabulary သင်တန်းပဲဖြစ်ပါတယ်ဒီသင်တန်းမှာကျတော့စကားလုံးလေးတွေကိုလောလောကူကူနဲ့မှတ်မိနိုင်အောင်အသုံးများတဲ့စကားလုံးတွေကိုပဲစုစည်းပြီးတော့ Vocabulary သင်တန်းအနေနဲ့ Video တွဲဖက်ပြီးတော့သင်ကြားပို့ချပေးသွားမှာဖြစ်ပါတယ်နောက်သင်တန်းတစ်ခုကတော့အရေးကြီးတဲ့ English Writing Level 1သင်တန်းပဲဖြစ်ပါတယ်ဒီသင်တန်းမှာဆိုရင်မိမိက Parallel Speech တွေနားလည်ပြီးစာနဲ့တိစောက်ပုံတွေနဲ့သဘောပေါက်တယ်နောက်တစ်ခုကကျတော့ Vocabulary တွေလည်းတည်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 တောင်သိနေပြီဆိုရင်ဝါကျလေးတွေကိုတိစောက်ပြီးတော့ Essay Letter ကိုဘယ်လိုရေးမလဲဆိုတဲ့အခါကိုသင်ကြားပေးမယ်သင်တန်းပဲဖြစ်ပါတယ် Practice တွေလည်းလုပ်ရမယ်နောက်တစ်ခုကကျောင်းဝင်ကျောင်းသားရေးသားပေးတဲ့ပုံမှာဆရာဆရာမအနေနဲ့လည်းပြန်ပြီးတော့စစ်စစ်မဲ့အကြံပြုချက်တွေပေးသွားမယ်သင်တန်းလည်းဖြစ်ပါတယ်ဒါကတော့ဒီသင်တန်းသုံးခုစတင်မယ့်နေ့ရက်အချိန်နဲ့သင်တန်းနှုန်းထားတွေပဲဖြစ်ပါတယ်ဒီသင်တန်းနဲ့ပတ်သက်ပြီးတော့အသေးသေးသိရှိလို့လဲဆိုရင် Unit English Training Facebook Page မှာဝင်ရောက်ကြည့်ရှုနိုင်သလိုဖုန်းနံပါတ် 3996 4689 4689ကိုလည်းဆက်သွယ်ဆောင်ဆံမေးမြန်းနိုင်ပါတယ်